ရှမ်းပြည်နယ်မြောက်ပိုင်းအမတ်တရပစ္စည်းထုတ်လုပ်ဖြန့်ဖြူးရောင်းချသူများတင်ကဥဆောင်ကျင်းပါတယ်တေသာပပုပြတာရောင်းချပွဲနဲ့ဒေသရင်းလက်မှုထုတ်ကုန်ပြတာပွဲကိုဖေဖော်ဝါရီလ၁ရက်နေ့ကလာရှုမြို့မြို့တော်ခမ်းမမှာကျင်းပပြုလုပ်ခဲ့ပါတယ်ပြပွဲကိုဖေဖော်ဝါရီလ၁ရက်နေ့ကနေ၃ရက်နေ့အထိ၃ရက်တိုင်းကျင်းပပြုလုပ်သွားမှာဖြစ်ပြီးရှားပါးတေသာပပုရုပ်ထုရီရှမ်းပြည်နယ်မြော
ြည်နယ်မြောက်ပိုင်းအမှတ်တရပစ္စည်းထုတ်လုပ်ပြန်ပြူရောင်းချသူများအတင်းယုတ်ကထဦးသိမ်းမင်းထွန်းကအခုလိုပြောပါရစေ။ပြဝေးရင်မှာကျွန်တော်တို့ဒေတာတွေမှာအသုံးမလုပ်လို့ရှင်တဲ့တည်တည်နဲ့ပြုပြင်ပြုလုပ်ထားတဲ့ကျွန်တော်တို့ဘာလို့ပစ္စည်းတွေပြတာလားရှိတယ်လို့တိုင်းနာယူရရင်ချင်းမှုပြခန်းဒီမှာလာဟုတိုင်းနာယူရရင်ချင်းမှုပြခန်းဒီဆိုတိုင်းနာယူရပြခန်းပမာတိုင်းနာယူရပြခန်းဒီမှာလည်းပစ္စည်းတွေပြတာလားရှိပါလေပစ္စည်းတွေပြင်ထုတ်ပြင်ကျွန်တော်တို့ဝတ်စုံတွေတိုင်းနာဝတ်စုံတွေပါခင်းချင်းပြတာလားဖြစ်ပါလေပြဝဲကိုမြမခီးသွားလုပ်ငန်းဖွံ့ဖြိုးတိုးတက်လာစေဖို့တိုင်းသားတွေရဲ့စားပေးရင်ကျိမှုလက်မှုလုပ်ငန်းတွေဖွံ့ဖြိုးတိုးတက်လာစေဖို့နဲ့လူနေမှုဘဝမြင့်မားလာစေဖို့ဒေသရင်းအသေးစားအလက်စားလက်မှုလုပ်ငန်းတွေပေါ်ထွက်လာပြီးဒေသရင်းအလုံးကိုင်အခွင့်အလမ်းတွေပုံမို့တိုးတက်လာစေဖို့တံမိုးနဲ့ကုန်ချမ်းတွေကိုအသုံးပြုပြီးနိုင်ငံခြားသားတွေဒေသရင်းပြည်သူတွေအမှတ်တရပစ္စည်းအဖြစ်ဝယ်ယူအသုံးပြုနိုင်မဲ့ဈေးကွက်တစ်ခုပေါ်ထွက်လာစေဖို့နိုင်ငံတွင်းမိတင်းနေထိုင်ကြတဲ့တိုင်းသားလူမျိုးတွေတီထွင်ဖန်တီးနိုင်စွမ်းကိုပြည်ရင်းပြည်ပါအထိပေါ်ထုတ်ပြသနိုင်မှုရည်ရွယ်ပြုလုပ်တာဖြစ်တယ်လို့သိရပါဗျ။အခုလိုတက်သားပပုပြသရောင်းချဝင်နေဒေတာရင်းလက်မှုထုတ်ကုန်ပြသပွဲကိုလာရှုမြို့မှာပြုလုပ်တာဟာအခုတစ်ချိန်ကဒုတိယအချိန်မြောက်ဖြစ်ပြီးပြပွဲကိုလာရောက်လေ့လာကြတဲ့အပရိသတ်တွေကိုတက်သားပပုလက်တွေ့ထုတ်လုပ်ပြသခဲ့တယ်လို့သိရပါဗျ။